आलो में मिंगलावा फेसबुक मीडिया में पियाले चूजू लाई पारे यकूब यो में चाऊ याली यारो नखू बोगा ये चाऊ ले रिवो तबावा डाइन चाक जामे सूरे चाऊ याली बे पी पारे मचाकना ये मांचो डे डे तू ये खूम पिंडे डे तू वे सोये ये चाऊ ने का पोबी यो पिटे पारे सिपिसी मुरे सोई बुबे मुरे न्यामे ये रे खेन चाऊ में नीलाऊ ने खेन राम न्यामे ताई वो तेजा क्यों साई बु सारे अच्छे डे चाऊ ले नखू वो मा ये चाऊ ने लुलु ने एम्यान पिला ने ဒီတော့ရေးချောင်းတွေကိုဘယ်လိုသဘာဝနည်းလမ်းလေးတွေကထောက်ကြမလဲဆိုတာကတော့ဗိုက်တာမင်စီဟာအသားအရေကိုတင်းရင်းနှုတ်ပြစေတဲ့တက်တမျိုးဖြစ်ပြီးတော့အရေးချောင်းတွေကိုမြန်ဆန်စွာရှော့ချပေးနိုင်စွမ်းရှိပါတယ်။အုံးစီဟာလည်းနှစ်ခုပေါ်ကအရေးချောင်းတွေကိုမြန်ဆန်စွာဖြောက်ပေးနိုင်ပါတယ်။ အုံးစီမှာအရေးချောင်းတွေရုံနေပြီးအရေးများတင်းရင်စီတဲ့အန်တီအောက်ဆီဒန့်တွေများစွာပါဝင်ပါတယ်။ဒီနီလန်လေးကလည်းလွယ်လွယ်လေးပါ။အုံးစီစစ်စစ်အနေငယ်ကိုယူပြီးညနာမှာလိန်ကတညာလုံးထားပါ။နောက်တစ်နေ့မှညနာသေးချာတက်ပေးပါ။ခြေချွတ်ပါအရေးပြားဆဲသေးတွေကညိနေတဲ့အခါမျိုးမှာလည်းအသားအရေဟာမလမပဖြစ်ပြီးအရေးချောင်းတွေလွယ်လွယ်ဖြစ်လွယ်ပါတယ်။ ဒါကြောင့်တလကိုနှက်ခါလောက်တော့မျက်နာကိုပေါင်းတင်ကြည့်ချွတ်တာမျိုးလုပ်တင်ပါတယ်။ရာရင်နဲ့တကြားညိုအနေငယ်ကိုရောဆက်ပြီးမျက်နာပေါင်းတင်ကြည့်ချွတ်ပေးနိုင်ပါတယ်။ထိခိုက်လွယ်တဲ့အသားအရေမဟုတ်ဘူးဆိုရင်တော့တမရရဲ့အဆက်ကလေးအနေငယ်ထည့်ပြီးလုပ်ပေးနိုင်ပါတယ်။တမရရဲ့နဲ့နွားနို့စိမ့်အနေငယ်ကိုရောဆက်ပြီးမျက်နာမှာလိမ့်ပေးပါ။ချောက်သွားတဲ့အထိထားပြီးရေနဲ့တေချာပြန်စေချပါ။ ဒီနီလန်လေးကနှစ်ခုပေါ်ကအရေးချောင်းကိုချော့ချစေနိုင်တယ်လို့အသားအရေလည်းကြည်လင်လှပစေလာပါတယ်။ရှားဆောင်လက်ပတ်အသားအရေချောင်းပြောမယ်ဆိုရင်ရှားဆောင်လက်ပတ်ကိုလည်းခြံထားလို့မရပါဘူး။ရှားဆောင်လက်ပတ်ဟာအရေပြားကိုချုံးဝင့်နူးညံ့စေပြီးအရေချောင်းတွေလွယ်လွယ်မဖြစ်စေပါဘူး။ပုံမှန်လိမ့်ပေးသွားမယ်ဆိုရင်တော့ဝက်ချံအမဲဆက်တွေလည်းညှော်နှဲလာပါလိမ့်မယ်။ ရှားဆောင်လက်ပတ်အနှစ်အနေငယ်ကိုမျက်နှာမှာတေးချပုတ်လိမ့်ပြီးစံငါးမိနစ်လောက်ကြာရင်အခါရေနဲ့ဆေးချပေးလိုက်ရုံပါပဲ။ဒီနီလေးကိုနှိမ့်တိုင်းလုပ်ပေးမယ်ဆိုရင်တော့တင်းရင်လှပပြီးတောက်ပလာတဲ့အသားရေကိုညင်တွေ့ရပါလိမ့်မယ်။ဒီလိုသဘာဝနီလန်ကောင်းတွေတဲကတစ်ခုကိုပုံမှန်လေးဆွဆွမင်းမင်းလုပ်ပေးသွားရင်အရေးအချောင်းဖြစ်တာတွေညှော်နေသွားပါလိမ့်မယ်။နေဘူးတဲ့ခဏခဏမထွက်ဖို့နဲ့
စိတ်ပြစီမှုတွေလည်းကင်းအောင်နေထိုင်သင့်ပါတယ်ခုလိုလှပရေးရနဲ့ပတ်သက်တဲ့ကဏ္ဍများအပြင်အခြားစိတ်ဝင်စားစရာဘဝတုဒ္ဒများကိုလည်းတင်ဆက်ပေးတော့မှာဖြစ်တဲ့အတွက် Facebook ပိတ်သက်ကြီးလည်းစောင့်မျှော်အားပေးကြပါဦးနော်